Hello, Aroma Minglawa. You beauty page လေးရနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီဒီကတော့ Beauty Tips by Didi ဆိုတဲ့ page လေးရဲ့ beauty blogger ပဲဖြစ်ပါတယ်ဒီတစ်ပတ် video လေးမှာfoundation လုံးဝမလိမ့်မဲနဲ့ fresh and easy ဖြစ်စေမဲ့ makeup look လေးကိုပြင်ပြသွားမှာပဲဖြစ်ပါတယ်ဆိုတော့ဒီ makeup လေးကိုလိမ့်မဲ့အချိန်ကကြာချိန်အားဖြင့်ငါမလောက်ပဲကြာမှာဖြစ်တဲ့အတွက်ကြောင့်မလို့ပေါ့ပေါ့ပါပါကျောင်းသွားတဲ့ဒီလေးတွေထားသွားထလာလေးတွေဆိုလို့ရှိရင်အရင်အဆင်ပြေရဖြစ်တဲ့အတွက်ကြောင့်မလို့ဒီလိုမျိုးပြင်မလဲဆိုတော့ဒီဒီနဲ့တူတူလိုက်ပြီးကြည့်လိုက်ကြအောင်နော်အခုဆိုလို့ရှိရင်ဒီဒီကဒီ makeup foundation နဲ့လုံးဝမပါဘူး makeup လိမ့်ထားရလို့လည်းမထင်ရဘဲနဲ့ဘယ်လိုမျိုး fresh ဖြစ်ပြီးရောအလိုကျမ်းမာတဲ့ look လေးပေါ့နော်ကြည့်လိုက်လို့ရှိရင်အဲကျမ်းမာပြီးချစ်စရာကောင်းတဲ့မျက်နှာပုံစံလေးပေါ့အဲ့လိုပုံစံမျိုးလေးဖြစ်နေမယ်ဒီလို makeup look လေးကိုပြင်ပြပေးပြီးပြီဆိုတော့အကုန်လုံးသဘောကျလိမ့်မယ်လို့မျှော်လင့်ပါတယ်ဒီ makeup look လေးကိုအာကျောင်းသွားတဲ့အခါအလုပ်သွားတဲ့အခါပေါ့ပေါ့ပါပါထပ်သွားထလာလေးလည်းပြင်ကြည့်လို့ရတယ်ဒီ video လေးကိုသဘောကျရဆိုလို့ရှိရင်လည်း like and share လေးလုပ်ပေးဖို့မမေ့အောင်နော်နောက်လာမယ့်အပတ်မှာလည်းဒီဒီကဘယ်လိုမျိုးအလားပါနဲ့ပတ်သက်တဲ့ video တွေတင်ဆက်ပေးအောင်မလဲဆိုတာကိုစောင့်ကြည့်ဖို့တိုက်တွန်းရင်းနဲ့ဒီ video လေးကနေနှုတ်ဆက်လိုက်ပါတယ်အဲဒါဆိုလို့ရှင်နောက်မှပြန်တွေ့မယ်တတ်တာ